အမျိုးသားတစ်ဦးတန်ကြပ်ထဲမှာခေါက်ပစ်မိနေပြီးနင်းနဲ့လှူရှားယုံနဲ့တောင်းတင်နိုင်တဲ့ဆိုတာသိနေသူအားနည်းနေတာကိုမြင်တော့ရန်သူကဝမ်းသာရွှင်လန်းစွာရင်မအန္တရာယ်ရှိနေကြောင်းအဲ့ဒီအမျိုးသားကငြိမ်ငြိမ်သက်သက်ပဲဗုဒ္ဓဘာသာကျမ်းချက်များကိုရွဆိုရုတ်တရက်ရန်သူကောင်းမှလည်းအဲ့ဒီလိုတန်မျိုးတက်မိဒါကတင်းကျပ်လာတော့ရန်သူကထိထိရောက်သွားပြီးပဲလို့ရရမှန်းမသိအဲ့ဒီအမျိုးသားကဆက်ပြီးရွဆိုနေရင်ရန်သူကိုလူတိုက်ကျင်တဲ့အကြံကိုပေးဖို့တိုက်တွန်းရန်သူကနားမထောင်နောက်ဆုံးအသက်ကယ်ခြင်းလို့စိတ်ပင်ပန်းနေတော့ရန်သူကအကြံဖတ်မှုတွေရမယ်လို့ရလိုက်အဲ့ဒီကဖြေရောလာပြီးသူ့အသက်ကိုချမ်းသာပေးလိုက်တယ်လို့အဲ့ဒီအမျိုးသားကသူ့ဘာသာရေးတောင်းဝင်းကိုလှုပ်လိုက်တာနဲ့သူ့ကောင်းတန်ကကွဲသွားတော့ရန်သူမယုံနိုင်အောင်ဖြစ်သွားထိသွားတော့ရန်သူကလုံးဝလက်နဲ့ချသွားပြီးငင်းချမ်းစွာနဲ့အောင်ပွဲ